မေရိကန်သမ္မတရွေးကောက်ပွဲမှာဒေါ်နယ်ထရန့်အနိုင်ရပြီးအမေရိကန်အစိုးရအပြောင်းလဲဖြစ်ပေါ်လာမှာဖြစ်တဲ့အတွက်တတိယနိုင်ငံကိုထွက်ခွာဖို့ပြင်ဆင်နေတဲ့မြန်မာတွေအတွက်အခက်အခဲတွေတွေ့လာနိုင်တယ်လို့နိုင်ငံရေးလှိလသုံးသပ်သူတွေနဲ့အလုပ်သမားရေးဆောင်ရွက်နေသူတွေကထောက်ပြကြပါတယ်။ထရန့်ဟာအမေရိကန်သမ္မတရွေးကောက်ပွဲအနိုင်မရခင်မဲဆွယ်စည်းရုံးရေးကာလကလေးကအမေရိကန်အစိုးရရဲ့နိုင်ငံရခြားအကူအညီတွေရွှေ့ပြောင်းအခြေချမှုနဲ့ဒုက္ခသည်ဆိုင်ရာကိစ္စရပ်တွေကိုပြင်းထန်စွာဝေဖန်ထောက်ပြထားသလိုတင်းကျပ်စွာကင်တွယ်မယ်လို့လည်းပြောကြားထားတာပါ။ဒါအပြင်အမေရိကန်မှာအထောက်ထားမဲ့နေထိုင်နေတဲ့တန်းနဲ့ချီရွှေ့ပြောင်းဝင်ရောက်သူတွေကိုပြန်ပို့မယ်လို့ကတိပေးထားတဲ့အတွက်တတိယနိုင်ငံကိုပြောင်းရွှေ့မဲ့မြန်မာတွေအခက်ခဲပိုရှိလာနိုင်တယ်လို့နိုင်ငံရေးလှိလသုံးသပ်သူဦးတန်းစိုးနိုင်ကစီအန်အိုင်သတင်းဌာနကိုပြောပါဗျ။အဲ့ဒါတွေကထရန့်ရဲ့ဒီဝင်ဝင်နေပြေဆုံးမှုဘူဝါရတော့ပေါ်အောင်ဆိုးသွားလိမ့်မယ်လို့ကျွန်တော်တို့ထင်ပါတယ်။အဲလည်းကျွန်တော်တို့ဒီမျိုးသမီးကမှဘက်ကဟိုဒီမိုကရေစီမှာဒီပြည်ဝင်ဝင်နဲ့ပတ်သက်တဲ့ဒီစာရီကိုတို့ကတော်တော်လေးအလေးလေးလေးကျူးကျူးပြနေတယ်။ဆောင်းကတော့အဲဒီပြည်ဝင်ဝင်နေကိုတာစီပြည်ဝင်ကိုကျိုးပန်းမဲ့ဥပဒေပြဋ္ဌာန်းမယ်ဆိုတော့သမရဖြစ်လာတဲ့အတွက်အဲဒီအနေထားကကျွန်တော်တို့ပူတောင်းမှဖြစ်ဖြစ်ရှိတာနိုင်ငံလို့ထင်ပါရဲ့။တွင်မဲ့လက်ရှိရွေးကောက်ပွဲအနိုင်ရသွားတဲ့ Trump အနေနဲ့အစိုးရတည်တည်ရမဖွဲ့စည်းရသေးတာကြောင့်ရွှေ့ပြောင်းနေထိုင်သူတွေနဲ့ပတ်သက်ပြီးဘလို့မူဝါဒချမှတ်မယ်ဆိုတာကိုစောင့်ကြည့်ရမယ့်အနေအထားဖြစ်တယ်လို့လည်းတင်ကမဟာဗျူဟာလစ်လာရေးအဖွဲ့မှဒါရိုက်တာဦးသိန်းထွန်းက CNN သတင်းဌာနကိုပြောပါရယ်။မဲဆွေကလာဂတိပေးထားတဲ့အတိုင်းလှုပ်ဆောင်မယ်ဆိုပါကရွှေ့ပြောင်းမြန်မာတွေအတွက်စိုးရိမ်စရာအနေအထားရှိနိုင်တယ်လို့လည်းသူကပြောပါတယ်။ကျွန်တော်တွေကတော့ဒီချန်နိုဘက်ကပြောတဲ့အချက်လက်တွေပေါ့နော်။အဲ့ဒီပုံမှန်လိုဒီတုံးတိုင်းတော့ဒီသူ့နိုင်ငံကိုထောင်းမဲ့သူတွေနောက်တစ်ခါကျတော့ရောက်နေနေတာသူတွေ။အဲ့ဒီလူတွေကတော့တိတ်သူတို့တို့ကပေါ့ဆက်မျိုးရောအဲ့ဒီအမေရိကန်ကူးဖို့အတွက်ပေါ့။အဲ့ဒီတစ်ခါတော့တော်တော်လေးချက်လိမ့်မယ်ထင်ပါတယ်။အခုတော့ဆယ်ကူကဒီအော် sorry ထမ်းဘူး။သူကတိုင်းရဲ့နိုင်ငံလူမျိုးကြီးပေါ့သူ့နိုင်ငံတိုးတက်ရင်းနဲ့သူ့လူမျိုးကြီးတွေပြန်ပြီးတော့ focus လုပ်တဲ့အတွက်ကြောင့်သူခုကမှဆိုတဲ့လူတွေမှာလည်းဒီပြပါကနေတော့ကုပြောင်းရောက်ရှိတာတဲ့သူတွေအတွက်တင်းတင်းကြပ်ကြပ်ပေါ့သဘောထားတင်းမာတဲ့သူတွေလည်းအဓိကရွေးချယ်တာဖြစ်တော့အဲအဲ့ဒီလူတွေအတွက်ကတော့နည်းနည်းလေးပေါ့ပေါ့စိုးရိမ်စရာအနေအထားရှိလို့မလို့ထင်ပါတယ်တတိယနိုင်ငံကိုခိုလုံဖို့ပြင်ဆင်နေကြတဲ့မြန်မာတွေဟာထိုင်းနဲ့မလေးရှားနိုင်ငံတွေမှာအဓိကအများဆုံးရှိပြီးမလေးရှားမှာတော့မွတ်စလင်ဒုက္ခသည်တွေထိုင်းနိုင်ငံမှာတော့မြန်မာဘက်ကတိုက်ပွဲရှောင်လာတဲ့တိုင်းရင်းသားတွေဖြစ်ကြပါတယ်သူတို့တွေအနေနဲ့တတိယနိုင်ငံကိုခိုလုံကြတဲ့အခါမှာတော့အမေရိကန်အပါအဝင်တခြားအနောက်နိုင်ငံတွေမှာနေထိုင်ခွင့်ရရှိရေးကိုကြိုးပမ်းနေကြတာပါ။ထရန့်အစိုးရတက်လာပါကတတိယနိုင်ငံကိုခိုလုံခွင့်ရရှိရေးတွေဟာလည်းရက်တက်မသွားနိုင်ပေမဲ့လည်းပုံမှန်ထက်ကြံ့ကြာမှုတွေရှိနိုင်တယ်လို့ American Workers Organization မှ Director ကိုနိုင်အောင်က CNN သတင်းဌာနကိုပြောပါတယ်။ပထမတစ်ခေါက်သူအနာရလုံးကလည်းဒီတိုင်းပဲပြောခဲ့ကြတာပဲ။ဒါပေမဲ့ကျွန်တော်နားလည်တာကတော့သူ့ကိုယ်စနဲ့သူကတော့ရှိနေမှာပါပဲလေ။အဲဒါမဲ့ကြာရမြန်လာလည်းတော့ပြရှိမှာပါကျွန်တော်ထဏနေကတော့အစ်တင်ပြောကြကိုဆန်ကြတာပဲဒါပေမဲ့ဒီ process ကသူ့ဟာနဲ့သူရှိနေတာပါပဲဒါပေမဲ့ကျွန်တော်နေကတော့တိတ်တော့ဟိုကမရှိပါဘူးဟာတချို့ကဒီတရားနိုင်ငံကူကူသွားဖို့အတွက်သူတို့ရေးသူတို့အောက်ထုံးမှုမလေးမှုတွေတို့လို့သူတို့ရေးလုံဆောင်ချက်ပုံမလေးမှုတွေတော့ဒါပေမဲ့အဲ့လိုအမေရိကန်နိုင်ငံမှာအဲ့ဒီသမရအကြောင်းလေးတစ်ခုခုဖြစ်လို့ဆိုတဲ့ပုံစံမျိုးကတော့ကိုဆန်ကြတာပါပဲတကယ်လို့ဆိုတတိယကျပြန်ဆင်းသွားကြည့်တဲ့အခါကျတော့ဟိုပါဘို့ဒီသူဒီပုံမှန်ဘာအလောက်ဒီအရင်ဘယ်လောက်ဒီအရင်စိတ်မျိုးဆိုတဲ့ဟာပဲအရေးကြီးတယ်ပေါ့ဥပမာဆိုတော့တိတ်ပြေကဦးတတိယနိုင်ငံသွားခွတ်တဲ့စောင့်နေတဲ့အုပ်စုကနှစ်အုပ်စုဖြစ်တော့တာကိုပထမအုပ်စုတော့အုပ်စုကတော့အဲ့လိုထိုင်းနိုင်ငံနိုင်ငံမှာအဲ့လိုဒုက္ခတွေစခန်းတွေမှာနေထိုင်မှာစောင့်နေတဲ့အုပ်စုတော့အုပ်စုရှိတယ်ပေါ့နော်နောက်ပြီးတော့ဒီအာဏာပြီးနေနောက်ပြီးမှပြေးလာတဲ့အုပ်စုတော့အုပ်စုရှိတယ်ပေါ့ဒီလိုတဲ့ဒီလိုမျိုးလေသူတို့အတွက်ဆက်ပံပေးတဲ့ဟာတွေကတော့ရိုးသွားနေတာပေါ့လာမယ့်2025ခုနှစ်မှာတတိယနိုင်ငံတွေကိုရွှေ့ပြောင်းနေထိုင်ခွင့်ရလိုတဲ့အာရှနိုင်ငံတွေကဒုက္ခတွေနဲ့ခိုလုံခွင့်တောင်းခံသူ 9,600 ဦးရှိမှာဖြစ်ကြောင်းအဲ့ဒီဒုက္ခတွေအားလုံးရဲ့64ရာခိုင်နှုန်းဟာမြန်မာနဲ့အာဖဂန်နစ္စတန်နှစ်နိုင်ငံကဖြစ်မယ်လို့ကုလသမဂ္ဂဒုက္ခတွေများဆိုင်ရာမဟာမင်းကြီးရော UNHCR ရဲ့အစီရင်ခံစာတစ်စောင်မှာဖော်ပြထားပါတယ်